ကိုနဲ့ကတော့အထုံးစံတိုင်းပဲညီမနဲ့ဆက်ရိုက်ခဲ့ရယနေ့အချိန်ကြီးပါခဲ့ရဲမှမရှိဘူးပြန်မလားစိတ်နေစိတ်ထားအကိုကသဘောထားပြည့်ပါတယ်သဘောထားလည်းတော်တော်ကြီးတယ်သဘောထားပြည့်ရဲ့မိသားထဲမှာပါရဲပေါ့နော်သူကသူပဲအနေလဲတည်တယ်အနေလဲမှန်တယ်သူကသူပဲအဲ့လိုမျိုးနေတယ်ပေါ့နော်သူကသူပဲနေရှွှွှွှွှွှလဲသူမကြိုက်ဘူးအဲ့လိုမျိုးဆိုအကိုစိတ်ဓာတ်ကိုယ်ကကြိုက်ပါတယ်အဲ့လိုจาบีอะดาก2000เนี่ย2018ลောက်อยู่ทีเนี่ย2018ลောက်2018ลောက်กว่ากากูเฉิงดีไม่เตียนอาเตียวไอ้โหลไปไม่เตียนอาเตียไอ้กายตู้แท้อิญซ้อไอ้กายเลยไอ้โหลไปย้ายทาไปแล้วไม่เตียนอาเตียไอ้ตลอดมะเลยตลอดมะเลยไอ้โหลชานอกนี่တော့โหยုံตินหมดจั่นเตียกาดิเนี่ยดีนามเลีดิเนี่ยปริตัตดิโหนอกไปเนาะชาโพสต์ดิมีอติเบยทวาบุရှိပါတယ်ဟုတ်ဒါမှပริตัตดิလည်းတည်အောင်ပေါ့เนาะဟိုเบกาလေးတင်မှုရှိသေးတယ်ဆိုတာမျိုးဟုတ်ဒီစကားလေးရရှာတခါမှတယုံမဆောင်ဘူးရဲ့ character တခုပေါ့เนาะ तू อ่ะဘယ်လိုလဲဆိုတော့ဒီစကားမှာရှာရဲ့မိသားစုမှာရှာမှာမောင်လေးရှိတယ်မောင်လေးကငယ်လေးပေါ့เนาะចောင်းတက်တဲ့ကလေးရွယ်လေးပေါ့ចောင်းတက်တဲ့ရွယ်လေးဆိုတော့မောင်လေးရဲ့အမေရောပေါ့နော်ရရှာရဲ့မိသားစု3ယောက်တည်းရှိရေပေါ့ဒီမောင်လေးကကြောင်တက်တဲ့အရွယ်ဆိုတော့ပတ်ဆက်မရှိပတ်ဆက်မရှိတော့မောင်လေးကိုကြောင်ထားနိုင်ခြင်းလဲကြောင်ထားခြင်းတော့မောင်လေးကိုပညာမတတ်တဲ့လူလည်းမဖြစ်စေခြင်းတဲ့ခါကျတော့ရှာဒီထဲမှာဘယ်လိုကပြည့်စုံလှုပ်ရှားပေါ့ပြည့်စုံလှုပ်ရှားပြီးတော့မိသားစုကိုရှာဖွေကြွေးမွေးရယ်ပေါ့နော်အဲ့လိုပုံစံမျိုးအဲ့ဒီရရှာလှုပ်လှုပ်တဲ့ဒီ club မှာပေါ့နော် club မှာကိုအောင်ရဲလေးက waiter ပေါ့ကိုရန်လေးကကြာအောင်ရှရှာရဲ့စပွန်ဆာကြီးပါအဲ့လိုအဲ့လိုဟာရှရှာအဲ့လိုကာရိုက်တာ ਨੇ ခါမမတွေ့ဘူးဟုတ်တယ်ဟုတ်တယ်အဲ့ကားလေးလဲစဉ်းစားလိုက်သေးတာအဲ့တော့အဲစဉ်းစားလားဆိုတော့လေဇက်လေးကတော့ကောင်းနေတယ်ဟိုဒါပြည့်တစားရဲ့ဘဝလေးပေါ့အကြောင်းရိုက်ထားပေါ့နော်ဟိုမိသားစုကိုမိသားစုအခက်ခဲရှိနေတဲ့အတွက်ကြောင့်မိသားစုဆင်းရဲတွင်းနဲ့ကြာနေတဲ့အတွက်ကြောင့်သူမဖြစ်မနေကြောင်းသူဒီလုံးလုံးပါတယ်ပေါ့နော်အဲ့လိုမျိုးလေးဟိုဇက်လေးကတော့ကောင်းပါတယ်ဟုတ်အကိုနဲ့ကတော့အထုံးစံတိုင်းပဲညီမနဲ့ဆက်ရိုက်ခဲ့ရယနေ့အချိန်ကြီးပါခဲ့ရဲမှမရှိဘူးပြန်မလားအကိုကလည်းညီမကိုနားလဲပြီးညီမကလည်းအကိုကိုနားလဲပြီးတယ်အဲ့လိုမျိုးပေါ့နော်အကိုကလည်းအဲ့လိုသူပြောပြစရာရှိရဆိုပြောပြတယ်အဲ့လိုမျိုးသူစောင့်စရာရှိရဆိုစောင့်ပေးလိုက်တယ်အဲ့လိုမျိုးပဲဆိုတော့လေသူတင်မင်းစရာရှိရင်လည်းတင်ပေးပါတယ်ဟုတ်ကိုကကျတော့ပြောမယ်ဆိုသူကသူတယောက်ဆောင်တာကြသူကလို့ခေါမလဲเนเน่เอลติติจิจิเอลลูบักโกโปตวายบ่เนาะอะคุณน่ะป้ายซูปูพี่แล้วหัวผิดเด้บ่เนาะเอลမျိုးติติจิจิบักโกโปตวายตูยังอีเอลงูเสียมะล้วยคันซื่อเลยตูมะงูจุงเอลยังงูอ่ะบาญามะจ่ายอยู่บ่เนาะเอลမျိုးจ่ายบ่าญาม่าตูเตยส่งน่ะเอลติติจิจิเนี่ยหัวบลูပြောมั้ยก้าวมาไอ้โบโบซันเนี่ยล่ะเอลမျိုးบ่เนาะตูคาแรคเตอร์เนี่ยตูကောင်းပါရဲ့ဟုတ်စိတ်နေစိတ်ထားအကိုကသဘောထားပြည့်ပါတယ်သဘောထားလည်းတော်တော်ကြီးတယ်သဘောထားပြည့်ရဲ့မိသားထဲမှာပါရဲ့ပေါ့နော်သူကသူပဲအနေလဲတည်တယ်အနေလဲမှန်တယ်သူကသူပဲအဲ့လိုမျိုးနေတယ်ပေါ့နော်သူကသူပဲနေရှွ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 လဲသူမကြိုက်ဘူးအဲ့လိုမျိုးဆိုအကိုစိတ်ဓာတ်ကိုယ်တိုင်ကြိုက်ပါတယ်အဲ့လိုအချင်းချင်းလဲအဲ့လိုမျိုးအပေးယူပြရဲ့ပေါ့နော်နားလည်မှုလည်းရှိတယ်ဟုတ်ဒါပြစ်တစားကာရိုက်တာလည်းဖြစ်တဲ့ခါကျကိုကိုယ်တိုင်ရောဒါမရိုက်ကြတော်တော်လေးရောလေးလာလိုက်ရတယ်အဲ့ဒီပိုင်းအလွယ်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 ကငိုတဲ့ခန်းတင်တယ်ရှာတော်တော်ပင်ပန်းသွားအိတ်ခန်းအိတ်နေကဆင်းကရှာဒီဆေးရုံမှာပေါ့နော်ဆေးရုံမှာဆင်းရှာငိုတာတော့ရှာဒီဟိုဆေးရုံကဒင်ပေါ်ကြီးမှာငိုတော့ငိုတာလေတကယ်ဦးလေးရှင်ထဲကလေထက်လိုက်လဲလဲနေဦးလေးငိုနေရမျက်ရည်တွေကလည်းအများကြီးထွက်နေဒါပေမဲ့လဲနေတော့ဘလို့ခေါမလဲမျက်ရည်ကမပေါ်ဘူးကင်မရာမှာမပေါ်ဘူးဖြစ်ပြီးတော့လေတမီးတဲ့မပေါ်ဘူးပေါ့နော်မျက်ရည်ကထပ်ပြီးတော့ရိုက်ရမယ်ဆိုချင်ပါလေဟာအဲ့အခန်းကိုမျက်ရည်မပေါ်လို့ပြန်ပြန်ပြီးတော့ရိုက်ရတာပေါ့နော်အရန်လဲပင်ပန်းနေဟိုကစိတ်ထဲ့ပြီးတကယ်ငိုတာမျက်ရည်အစ်စ်နဲ့ငိုတက်တယ်လို့ဆိုတော့လေအဲ့လိုမျိုးဆိုတော့ဟိုတူနဲ့ကြောင်ငိုရတာဟိုပို့ပြီးခက်ခဲအဲ့တော့အစ်စ်နဲ့ပဲရအောင်ငိုမယ်ဆိုခံစားချက်နဲ့တကယ်ငိုရခါကျတော့ဟိုခဏခဏရိုက်တော့လေတော်တော်ပင်ပန်းတာပေါ့နော်အဲ့အဲ့ဒါကတော့အမှတ်တရပေါ့ကလေးရတာကိုပြင့်တဲ့ဘာနဲ့ဆိုတိတ်ပြောတာဘဲတိမှတ်ဟုတ်တယ်ပြင့်ပြည့်မယ်ဆိုတာလဲဟုတ်တယ်ဟုတ်တယ်ဟိုကလေးဟုတ်တယ်အရင်တုန်းကဒီအိတ်ကားထက်အရှိမရိုက်ထားတဲ့အိတ်ကားထက်စောတဲ့ကားရတောင်မှပဲအဲ့လိုပဲ2000
2018ပေါ့เนาะ2019အဲ့လောက်ကကားရီတောင်မှာပဲဟိုမတင်သေးဘူးဆိုတော့လေတဲ့ကိုဗစ်နဲ့ဆိုတော့ဘာလို့ဟွာဘာလို့တွေးမိလဲဆိုတော့ဒီ2019 2020အဲ့လောက်မှာရိုက်ထားတဲ့ကားတွေ2019 2019အကုန်ပေါ့เนาะအဲ့လောက်မှာရိုက်ထားတဲ့ကားတင်မယ်ဆိုပြီးတော့အိုအဘလိုကောင်တင်မယ်ဆိုပြီးတော့သတင်းထွက်နေတာပေါ့နော်ရုပ်ရှင်မှာယုံတင်တော့မယ်ဒီတချို့ကားရေဆိုရင်မြန်တယ်ကွာအဲဒီတနှစ်အတွင်းတင်တာတော့ပြီးရင်တနှစ်တောင်မကြာဘူးတချို့ကားရေယုံပေါ်ရောက်တယ်လေအဲ့လိုကားရေချာမှာကိုဗစ်နဲ့သွားပေးအဲ့လိုမျိုးဖြစ်နေတာပေါ့နော်စောစောတင်မယ်ကားတွေကလည်းအခုယုံပေါ်တင်လို့မရဘူးဖြစ်ကိုဗစ်နဲ့ဆိုတော့လေ